แกน้ำมาเสียสิ้นนี่หรอบ่ยิ้มวิ่งตัวจ้าจู่เชียรู้อภิญญ์ฟังนี่ไม่กวยเสียดีดูจีตัวเพื่อนอามานี่กูสู้อาโน้เสบีทว่าลากันดีเสียดีแต่เช้าตอนยามทำงานแกดูอามานี่กูสู้อาเปลี่ยนใจนอกเชียงไม่ใช่บีอามาเช้ากูเช้ากันเพื่อนดีกูไม่ได้เห็นสังเวยหลังงานเจ้าเนี่ยรวยเบียวบีสกายอพอยเนี่ยทว่าตัวแกดีอีแกดู เสียอีที่ได้ต่อพี่มุมอยู่เจ้าไม่เลี้ยงแต่ว่าลุงอีลีซาจินเขียนยาดีเสียมีนาเรียนอีอับยูในบ้านดีเสียดีเสียมีลุงเงี้ยเจ้าหน้าเบียวบีตุ้มยาคุยกูรักกิซาเรียนสกานเนตดีตัวต่อตะขาดเดียยิ้มวิอาน้องเบียวจีเจตดีกูยิ้มวิยินเนม่ามาจีนูเบมันนี่ไหนแกก็ใส่เชนแอมมาดีไม่มีอะไรบ้า ปีบาที่เลี้ยงจีโก้เฮ้ยยาเลยปีบาเสียก้าคะแนนตัวลูกเปล่าเลยเว้ยยิ้มวิ่งนักแข่งสูงมีดีทุกเจ้าเลี้ยงจีโก้เปลี่ยนสวยอยู่หลายดีทุกดอกเสียก้าคดีดีเนี่ยสวยอยู่หลายดอกเจ้าลูกเบลายาดีเสียเห็นดีรอตาตัวเองแพนดีเว้ยประสบตัวดูว่าทับีเจ้าได้เห็นดูทารุ่นเลยตัวตาบ่มาเป่าเบ้แต่ขาดยังเว้ย กงว่าแต่ดีสิ่งไม่ต้องแต่รอเสียดีสกาวไว้ไหนกงโง่อภิโยวินซาแต่ดีที่นี่นี่เองเนี่ยยาวยิ่งมูมยาวยามลำตีกูเสียก้าเชื่อมาเล่นเบลล่าเด็กเพียงปังวุ่นจิงโง่ตีทามีไรดีเนี่ยเนี่ยตรงไหนเนี่ยยังพิจารณาเลยจ้าเนี่ยแกดูเจเจระดับปูหลังยิ่งมันนี่มูดามยาจ้ากางเกงมาหนูมองเนี่ยดีเบลชาจ้าเบลยัง ทุนท้าดอเลมีมีอัดเว่ลงนู่นแล้วมูมีอัดดีเสียตาดำมาเสียไปเทนลาลิเม่เสียตากาลูจอบเอเสียวันหลังสุดรอจีว่าสิ่งนี้อ๋อสวยขยามเอตุการอลิลิตัวจ้าเสมาเมียเปล่าเบยิ้มวิ่งในไม่เสียเปียเม่ก็ไม่ใช่จะเด็ดตัวรูมาลีบาลุลีเสียก้ายิ้มวิ่งกอดติดทิ้งดีราเบอามาดวามานิมามูเนเนเวอทิ้งดีบาเลจีโน่เสีย ดีดีแต่ตามเขาเดินเลยไม่ดีแต่ตาเชี่ยวสามีดีเอ็งมาส่งเลยยังแต่เอ็งลงตรงขาตัวเอาไหมเชี่ยวสามีไปเลยนี่เอ็งถ้าเจ้าเลยงาบ้าเอ็งอ่ะมีใจหนีพี่นี่ละกูป้ามั่งใส่ใส่หน้าบ่ในนั้นไม่ยอมมาเลยยังไม่รู้เอ็งโอ้เนี่ยได้มีผู้นี้อะไรเป็นผู้ละที่เราเชี่ยวสามีรอเอ็งอ่ะเลยนี่จะมีบ่งาบ้าเอ็งส่วนใหญ่ปูสูมาบ่เชี่ยวโน อาบาดีอาทุยายเปลี่ยนใจนี้ทุดอ้อมาก้าอยากจะเล่นนี่สกับเบลล่าด้วยยายเนี่ยมาเบลล่าหูจามีท่าดีทุกอภิญเชี่ยวสาวนี่มูยาโกเล่เพียวเพียบดีเนี่ยตัดดีไปท่าดีทุดอ้อทุกเจ้าเพียวเพียบอยู่ไม่ยากไหนมะมูเล่องเบียบยามูแลนเชียวอยู่กลางนาดีทุยิงอินุมยากะมิมิโรอาโนเซอยู่บาจัย มีวิโรยามยาด้วยอีกแก่ดูอพอเกาหลีเกาหลีดูอยากจะไม่มาด้วยตัวในใจดีกว่าอธุสันเป็นลูกจ้าบีน้อยยิ้มวิลีอยู่อดีตอยากจะรีบเอาเต็มยานี่มิวดูอจงไลปูดีน้อยยิ้มวิลแหวะมาทุสันเอาเลยเสียงอารมณ์แสนดีเสียดีเป็นเมฆเลี้ยนยาตัวมาตัวบุบีตัวที่มียานี่นะตัวใดดีน้อยยิ้มวิโรนี่มานี่คิมิตะแก่ดูอาจจะเมฆเลี้ยนยานี่คิงกิมิมิมันได้ดับบี นั่นไม่ยอมมาโยงั้นยิ่งยอมมาว่าเสียด้วยไม่กลิ้มสวยไม่ใช่แกทูจ้าเสียกูมาหน้าจีดีหูเบ้อดีนสูบุดีท่าสูยิ้มวิวจ้ารอยอบาลูกขินเลยยิ้มวิเนตดูบาลูตัวทะเลด้วยยิ่งอ่ะยิ้มพูลาดีเสียมาตัวนี้รอเสียน่าจะโกจีเว่อรุลูเช็ดด้วยพิลาอีไม่เชื่อใจเขาเลยได้บี กระเด็นบอกมาเนี่ยเลิกว่าเธอรู้ชีวิตแบบก้าชอบกันในจ้าตัวอีหอบยาอะไรจีตู่ก็ไม่ใช่แต่บุญเจริญนาเลยคุจิกระเด็นบอกเราแล้วชอบแต่ลุล่าเสียก้าสวยทุยแต่พี่ตัดดอกเปลี่ยวอะไรดีตู่จ้าตู่งี้ลูกหูยินเนี่ยมาอภิเดียเสียกูยังสาวทุลายดีเสียก้าตู่สกากูยังสาวทุลีเอเชนี่เปลี่ยวอะไรยิงอ่ะ เบี้ยวยิ่งน้ำใจฉิมที่เล็กนี้หมอเช่ายาละเลยปัญญาตาเต็มอยู่เว้ยเราอยู่นู่นไม่เช่าแต่บุ
လဲရောတဲ့အသွားများမှရှောက်တတ်တာမြို့ကြီးသူတွေဆိုဘယ်ရှောက်တတ်မလဲရှင့်ကိုချိန်မနဲ့ကုတ်ပြီးရှောက်ရတာလွယ်တဲ့ကိစ္စမှမဟုတ်တာကဲထခုနကရေအိုင်လေးမှာခြေသွားစီမယ်ခြေစလုံးထိနှိဝင်သွားသောချွတ်များကြောင့်မျက်နှာရှုံ့မဲ့နေမိသည်သို့သောဆရာဆွဲထူတာတော့ရင်ခုန်နေမိ၏ဆရာသည်ရေအိုင်ရှိရာသို့မိမိ၏လက်မောင်းကိုဆွဲကန်၍ခေါ်လာခဲ့သည်ရေအိုင်ဘေးတွင်ထိုင်၍ခြေထောက်ကိုစိမ်မြေနှပြေပုတ်ဆင်းနေမိသည်ကဲမမလေးမြန်မြန်လုပ်ပြတော်ကြာမောင်းလာလို့ကျွန်တော်မီးထိုးပေးနေအောင်မယ်ပွဲညာကအပြန်မီးထိုးပေးရသည်ကိုရည်ရွယ်၍ပြောလိုက်သည်မမြင့်ချင်းကိုဝင်မအောင်လားအမောပြေရေလေးပါလေးတောက်ရတာပေါ့ပြောတာပြောရတယ်တော်ကြငမြင့်ချင်းကြီးကိုဆွဲသွားရင်ဒုက္ခအမေငမြင့်ချင်းကြီးများငါဘအရင်လောက်မဆွဲပါဘူးဆရာအားစကနိုင်လူ၍ပြောလိုက်တော့လဲငမြင့်ချင်းကြီးသည်ဖြူးမြွတ်နေမှာရောကညုတ်ကွင်းနေမြေထဲမှာပါအကောင်းဆုံးဖြစ်၏မမလေးကတိတ်ညွဲ့တာဗျာမိုးချုပ်တော့မှာပဲခေါ်ခြင်းနေကိုဘာသာကိုသွားမယ်ခမားကိုပို့ခြင်းလို့တမီမြို့သွားရတာပါဗျာလူကြီးတွေရှေ့အများအမြင်မှာအင်္ဂလိပ်ကြီးသလောက်အခုတော့ဆရာမျက်နာကနုပြိုလန်းဆန်းနေသည်မျက်လုံးကလေးများတလဲလဲတောက်ပါကပျော်မှုနေဟန်တူသည်ဒါကြောင့်လဲဆရာအားမိမိတငယ်ချင်းများကတဘောကြခြင်းဖြစ်သည်တိလားဆရာရင်မွေးတငယ်ချင်းတွေကလေဆရာစီမှာစာလာတင်ရင်နဲ့တဲ့ရမလားတဲ့အာဘာလို့မရရမှာလဲဆရာကရင်မွေးအတွက်လာတင်ပေးတာပဲရင်မွေးခေါ်ခြင်းနဲ့သူခေါ်ပေါ့ရင်မွေးနဲ့ပတ်သက်ရင်နှက်တွဲလောက်နဲ့ကလေးတွေမကောက်ဘူးကလေးမဟုတ်လူကြီးမဟုတ်တာလဲတင်ပေးမှာပဲဟဲ့ဟဲ့ရင်မွေးပါလားဆရာရောတဝမ်းမရောအလန့်တကြားဖြစ်သွားပြီးရင်မွေးကိုစူးဆိုက်ဆိုက်ငေးကြည့်နေကြသည်ရင်မွေးကသဘောကျစွာညီမောလိုက်သည်ဖြစ်ပါမလားရင်မွေးရဲ့အမကမဟုတ်မရဲမေးလိုက်သည်ကိုရင်မွေးကရွှွန်းနှောင်းနဲ့ညီမောရင်ကမစိုးရိမ်ပါနဲ့အမရဲ့ရင်မွေးကအမနေရမလုပ်ပါဘူးကို့အမဆိုပြီးအလျှော့ပေးမှာပါမိမိစကားကြောင့်ဆရာရောအမပါရီမောကြသည်မိမိကောက်ဆိုင်ပြိုင်ပွဲဝင်နေကြောင်းဆရာကိုပင်အတိမပေးခဲ့တယောက်ထဲကျိတ်၍ကောက်ဆိုင်ကျင်းခဲ့သည်မနက်စောစောကြောင်မတက်မီတွေးလေးလေတွင်ကောက်ဆိုင်ပေးသည်ပြီးတော့ကိုးနာရီခွဲကြောင်ချိန်မီပြန်လာပြီးကြောင်သွား၏စနေတနင်္ဂနွေနေ့များတွင်ဆရာလာ၍မဆိုင်ဖြစ်ပေသို့သောတခါတရံစနေနေ့စောစောသားဆိုင်ပြီးဆရာလာချင်းမှန်းကပြန်လာတတ်သည်ကောက်ဆိုင်ရသည်ကိုပင်အလိုလိုပြောလာမိသည်မနက်စောစော၅နာရီခန့်တွင်အိုးစီပုံမောင်းနှံပေးပြီးကောက်ဆိုင်စင်းသည့်အခွဲထဲ၌ရင်မွေးပါလာတတ်၏တခါတရံကိုယ်တိုင်အိုးစီသည်မောင်းတီးပြီးကွင်းစင်းတတ်၏မလုပ်ဘူးတော့အလုံးမို့လက်ထိတ်လေးများနာ၍ခါးနှင့်ကြော်လဲနာနေသည်မည်သူများမသိစေရန်ငါးဘအိုင်တွင်စည်ရင်တွင်၏ဝင်ပြန်လိုက်သည်သို့သောပြိုင်ပွဲတွင်နန္ဒမိတ်ရွာကအမတဝါမနှင့်ထိတ်တိုက်တွန်းနေသည်ကောက်ဆိုင်ပြိုင်ပွဲတွင်စုစုပေါင်းကြေးရွာအုပ်စုကိုအုပ်စုပြန်ရ၏တအုပ်စုစီတွင်၃ယောက်ပါဝင်သည်ဟုံးမလည်းလုပ်ပါရင်မွေးရဲ့ဆရာစကားတန်ကိုမကြမ်းဟန်ဆောင်ရင်ကဖွဲဖွဲလေးကြနေသောမိုးဆက်မိုးပေါက်များကိုငေးကြည့်နေမိသည်ရင်ထဲမှာတော့မုန်တိုင်းကျနေပြီးပထမပွဲဥမှုအနှဲငယ်ညင်ခုန်မိ၏သို့သောမန်တင်၍ရဲဝင်သောဟန်အမူယာနှင့်အခြားကောက်ဆိုင်သမားများနှင့်အတူရော၍ထိုင်နိုင်မိသည်အခမ်းအနားစကြောင်းအခမ်းအနားမှုကကြီးညာပြီးဓမ္မပတိဥယတင်ကမိန့်ခွန်ပြောကြသည်အခမ်းအနားမှုကပြိုင်ပွဲဝင်စီကံများကိုမိန့်ကြားခဲ့သည်စိတ်စောနေ၍ဗာမျှနားမထောင်မိပြီမကြားတဲ့ချက်ကြားတဲ့ချက်နှင့်သာရင်ခုန်တန်ကစိုးမိုးနေသည်ရင်မွေးနှင့်မျက်ဆောင်တို့တခုံကျော်ရှေ့တန်းတွင်အမတဝါမကဖြောင်းဖြောင်းမီမထိုင်နိုင်ပဲညီမအားလှဲ့ကြည့်လှဲ့ကြည့်လုပ်နေသည်ယခင်နေ့ကအမသည်ဒုတိယဆုတာလေးနှစ်ဆက်တာရခဲ့၏အဘယ်ကြောင့်ဆိုတော့ဖြူးမြို့နယ်တစ်ခုလုံးတွင်အတော်ဆုံးသောကောက်ဆိုင်သမားကြီးဒေါ်သေးသေးရှိသောကြောင့်ဖြစ်သည်ဒေါ်သေးသေးသည်ငမြင့်ချင်းတွင်နေ၏အပြူကြီးဖြစ်ပြီးသူ့လည်းကိုသူ့ဘာသာဦးစီးလုတ်ကန်၍မိအိုဖအိုကိုလှုပ်ကြွေးနေသူဖြစ်သည်ယင်းအပြူကြီးကိုအမလိုက်မမိသေးပေယခုနှင့်ဒ
တော်တဲ့တဲ့အမောမခံနိုင်တော့ကြောင့်ကောင်းမဆိုင်နိုင်တော့ထို့ကြောင့်အမတော်မသာအနိုင်ရမည်ဟုမှန်ထားလိုက်သည်ယခုကဲ့သို့အုပ်စုပွဲစဉ်တွင်တော့အမဲပထမရခဲ့သည်ယခုအချိန်မှစပြီးပြိုင်ပွဲစတော့မှဖြစ်လို့အားလုံးကောက်ကွက်ထဲကိုကြွားရောက်ရန်ဖိတ်ခေါ်ပါတယ်သူများထားလို့တာထားရရသည်ဘာတွေပြောလို့ပြောလိုက်မှမသိတော့ဟဲ့ရင်မွေးလာလေမိမိတို့တပြေလဟာအုပ်စုမှအရွေးခံရတော့တပြေလဟာကြီးရွာမှနော်ဘူးလူကလှမ်းခေါ်လိုက်၍သူ့နောက်လိုက်လာသည်ညီမလေးတင်းတကယ်ပြိုင်ပါလားရောအမရဲ့ငါပြိုင်မှုရောက်နေပြီပဲနေရမှာတည်ကြရင်ငါလျှော့မယ်ဟာအမကလည်းငါကဒီနေ့မှအဆန်းပြိုင်တာပဲနေ့မှာတော့ပထမရအောင်လုပ်ပါငါဆန်းလုပ်ကြည့်တာပါအမဤညာတာမှုကြောင့်ရင်ထဲတွင်လိုက်ပို့သွားသည်အမကိုလည်းပို၍ချစ်သွားမိသည်အမသည်မိမိအတွက်အဆအဆအရာရာငဲ့ညာလွန်လာသည်ဆရာကမိမိတို့ညီမကိုစောင့်ရည်ကြည့်ရင်ကကျွန်တော်ကအမတို့ညီမနှစ်ယောက်ရဲ့ငန်းမှမကြဘူးရင်မွေးကနံပါတ်5ဆိုတော့သတိထားအောင်နော်တော့ကြငါးတွေနိုင်မိအောင်မယ်ဆရာနော်ဆရာနောက်လိုက်မှကိုကျော်ကနံပါတ်3ငါးမှန်သတိရလိုက်သည်ထို့ကြောင့်အမနောက်ကျော်မှနံပါတ်ကိုလှမ်းကြည့်လိုက်သည်အမနဲ့အဝေးပဲ23နဲ့ဟေးနော်ရင်မွေးကြီးလာဟေးကောက်ဆုပ်စီရအောင်3မိနစ်ပဲပေးတာဝေးနော်ရင်မွေးတို့ငန်းကြီးနှစ်မှဒိုင်ကအော်လိုက်၍သူ့ထံသို့အပြေးတစ်ပိုင်းလှမ်းလာခဲ့သည်ဒိုင်မှာမိတ်တလင်ကြီးရွာမှလယ်စီယုံအတွင်ရင်မူဦးထွန်းအေးဖြစ်သည်မိမိတို့နေသောနန္ဒမိတ်ကြီးရွာမှမိတ်တလင်ကြီးရွာအုပ်စုတွင်ပါဝင်၍ငန်းကွက်ကွာသွားခြင်းဖြစ်သည်ဘယ်နဲ့ငါတို့ကြီးရွာအုပ်စုကနှောင်းရင်မွေးကမျက်စိလဲပြီးတပြေလဟာကိုရောက်နေရတာလေကိုထွန်းအေးကနောက်ပြောင်၍ပြောလိုက်သည်ကိုနှက်ခမ်းလန်၍ခက်စွာစွာပြောပြအောင်ပြောလိုက်သည်သည်ငါဘအိမ်ကကျမမွေးရမည်ပဲကျမရွာပေါ့ပြောပြောဆိုဆိုနဲ့မိမိတို့ငန်းကြီးနှစ်တွင်တပြေလဟာရွာမှနော်ဘူးလူကငန်းလေးနံပါတ်4ရွာကြီးမှနော်တင်မေကငန်းလေးနံပါတ်6နော်ရင်မွေးကနံပါတ်5ငါးမအိုင်ရွာမကြီးနဲ့တပြေလဟာရွာမတပြေလဟာကြီးရွာအုပ်စုဝင်များဖြစ်ကြသည်ကြီးရွာအုပ်စုတစုလျင်ငန်းကြီးတစ်ခွက်ဖြစ်ပြီးစုစုပေါင်းကြီးရွာဆယ်အုပ်စုပြန်ရသည်ကြိုတင်လေ့ကျင့်ထားသည့်အတိုင်းမိမိငန်းလေးနံပါတ်5အတွင်ချတာတော့ကောက်စီများကိုယူ၍လက်ညင်ညင်နဲ့သဆုပ်စာစီကောက်တန်းရှိတွင်ချထားလိုက်သည်ငန်းလေးထိပ်တွင်ခွနတန်းတန်း၍ဆိုင်ရသည်ကောက်စီများထဲမှတဆုပ်စာစီကိုယူယူပြီးကောက်ဆုပ်စီ၍ချထားရသည်အချိန်က3မိနစ်သာရ၏ကောက်ဆုပ်စီပြီးသောအခါအမငန်းကြီးရှိရာသို့လှမ်းကြည့်လိုက်သည်အမကလုံးကြီးမယမ်းရင်ရောင်ကိုဒူးအထက်ခတ်တူတူဝတ်ထား၏အမတဝါမတို့မိတ်တလင်ကြီးရွာအုပ်စုကမယမ်းရင်ရောင်လုံးကြီးစင်သူအင်းကြီးအဖြူနှင့်ပဝါပန်းရောင်မိမိတို့တပြေလဟာကြီးပါအုပ်စုကလုံကြီးနဲ့ပြပဝါမိုးပြရောင်နဲ့ခေါင်းပေါင်းမိုးပြရောင်လေးဆင်ထားသည်အင်းကြီးကိုခါမပေါ်စေရန်ရှန့်အင်းကြီးပုံစံချုပ်ထား၏ခုချိန်ကစပြီးတိတ်ပန်နီးကြကောက်ဆိုင်စွန့်ဤပြိုင်ပွဲကြီးစတော့မှဖြစ်လို့ငန်းကြီးခွန်မငန်းလေးနံပါတ်22-23တို့ခမပြိုင်ပွဲချိန်နီးကပ်လာပြီဖြစ်ပါ၍အမြန်ဆုံးကောက်ဆုပ်စီပေးပါခမငန်းလေးထိပ်တွင်ကောက်ပင်ခုနှစ်ပင်ကိုစိုက်ချလိုက်စဉ်အခမ်းအနားမှုအော်လံကြောင့်အမထံသို့ပြန်ကြည့်မိ၏အမငန်းမြေကအနှဲငယ်မာနေပုံရသည်အဝေးမှကြည့်ရသောအမမျက်နှာသည်မရွှင်မပြဖြစ်နေ၏အဲ့ဒီငန်းကြီးခွန်ရှိကညင်ညံ့နေတယ်ကွတဝါမတော့ဒုက္ခပါပဲဘလို့ဖြစ်လို့ငန်းမကြီးရတာလဲမိုးကတိတ်မရတော့ရေတင်ထားရတာသူတို့ဘက်ကကုန်းမြင့်နေနေကြနေတယ်ငန်းကြီးကိုနဲ့တဆဲကြတော့အနှိမ့်ပိုင်းကြသွားပြန်ရောလေကတင်းပေါ်မှာပြောနေကြအမအတွက်စူးရင်သွားသည်မိမိရင်ထဲတရိတ်တဲ့ခုံလာ၏ထမင်းကိုခိုင်မခိုင်ဆွဲကြည့်လိုက်သည်သူများတွေလိုဒူးအထက်မဝတ်ရဲ့ဒူးစစ်ဖုံးအထီးသာဝတ်ထားသည်တမန်းမီကခြေစလုံးတစ်ဝက်ဖုံးနေသည်လက်ဖြာခြေပြားများကအေးဆက်နေ၏ဒိုင်အမိရုတ်တရက်လန့်သွားသည်အချက်ပေးလေသနတ်တန်နှင့်အတူကွင်းတစ်ခုလုံးညာတန်ပေးတန်အိုးစီဒိုးဘတ်တန်များညံသွားသည်
Hey, you may, Sally. Go to a three bema, three win abbey, cargo, second a chucha yue, causal go, second a gailadi, bellene, causal go gandi, nyalene, asamabia, say yue, saichaladi. She uswa, saitaro, count a noma, nini a lazayadi. Todo, mimi seima, logi luno da, nimini, three matami lai. Adin Chantaro, Gosso Miago, Gau Gan Yui, Shunerin, Swakane ni a, Sai Chalai di. Yim Wei He, no Yim Wei Gua, no? Mimi Jama, Tenge Jim Yaga, O He Yui, Abi Nijadi. Mimi Ga, Dumyalo, Gosai Dama, Yu Yum Hobe, Say Lan Jangu Pi Yui, Alunga, Say Win Zajadi. Nunya no, the Mammy Miaga, Tosa Yama, Regula Bidi. The chat the chatwin, Shunza Miaga, Mimi Injini, Longjigo, Lasin Lee. Boy Udwama, Laga, Long in the Lulu Piladi. Now do, Lagaba, Doladi. Ame, Bubaladi. Chataro, Gosone, Sido Aka, Don't Living at Baladapin, and Winadi. Boy Mowingin, Yamane, Jintaro Jam, Adoli, Jinda Yani Lidi. No Yim Wee, Long Ha, Pilu Behe. No bulu, lo baha, sai baha, began ibi he. Naba aima, ule, so pui e, adan ojiga, mimi nare, do in la yui, bu yui, adamidi. Tine matalare, let the glee gua, no? Eh, bilu we wait. Now so, le sai dwin, alani lego mi aroma, mimi, pidwabi gu yui, diabi, cargo, santo laga, baby go, jiladi. Sakane, Karema Nadadi Dodo Bangjinwe Mimi de Yaute Alin Binini Libi Mimi ne Meshimanangi Nobuluga Bidwai Alunga Dakene Oma Bijadi O Hibi Ozigo Piti Jadi Naduma Deidore Alung I Chichumugo Can you Nizin Achanganema Dayao Bidwabi Mimi do Nanji Nema No de mele, bidwa e. Jimwero, chase la sebi, dotai nili. Don yota, ye rinsido, twalaga e. Jimwe, ne inzon bidano. No buluga, wanda aya, mela e. E. Tasso, ne betama ya mabe, ne being mabe. A ye bidane, betama mayana ne uli, dibi amadule, she did abe. Lemia jingaro, amadonze, a piaro abe, dibi amadule, she did a li. Menega, Puedo Budo, not the maze and gaja, yende, nandwadi. A dany mini, the rimatami libi. Piamo winsinga, a madaya shidi. Gauga melanye, limialye, a madonzezi bidi. Gaubi melanye, nase bibi, lassa melanye, gaudan pianye, same as e bidi. Yenema, like godwai. Gauga de gadin, gaubi, lea the sechabin shi. Be garo biva libi. Niminido, three matami lie. Gonia ne go time ye, Tamengo, adaja on bimonizin, a ma yaladi. Jimwe, Ninsida may be met, demi-nibu, Makaguaga, ye malu, manetu sayara, let it go nani abe. Amaga, ye yen ni nido, let chom yago biari, show me nidi. To now, Amaga, Loni, sheshe, bimu debe, sele pae, doesn't the kugo, time since I nidi. Mimi garo, Uli so pui biro, a chinogo, pausa yinga, a ma be a seizing ura, sounidi. Yenerin, the day ne, ni hine, amagule, suyazi geni, mimi le, yajini. Yaku poisoni, sabara ne alike, piano, poison apidi. Jam poisonwe, nga ura, yuchemi pibi, yinga ugo, sudaka, be yue, nga alike, but ama, tudia, tadia, subimi pibi. To now, Mune Piangwedo, Tayaomi Piangwedwin, Sabara Nangaguru, Dreson Yue, Piangwedwin Yaomi Pidi Yaku Chengazabi, Deba Nija, Gausai Swahi Piangwed, Suya Dumyaye, Amisin Yingo, Jinya Baro Mekamia Yenerwin, Dangane Midwadi Batama Dumaho, Dudiani Arwin, Yanai Milahu, Dui Lai Midi Batama Nanjin Ne. Nelly Nabal Lima, no dimmy.
ဟင်အရန်အံ့ဩသွားသည်မိမိနှင့်လေးယောက်ခြားပြီးမှသာပြီးတော့နော်တင်မီကပထမအရလေးပြီဒုတိယငန်းကြီးနံပါတ်၈မှငန်းလေးနံပါတ်23နော်တဝါမှတတိယစုများကိုတစ်ခုပြီးတစ်ခုကြီးညာပြီးနောက်ဆုံးမိမိကနှစ်သိန်းစုရပြီးအရန်အဖြစ်သာရွေးချယ်ခံရသည်ရင်ထဲမှာမကြေမနက်နှင့်ဝန်နေခြင်းရှက်ရွံ့ခြင်းတို့စုပြုံလာပြီးခန်းမထဲမှထွက်လာခဲ့သည်အယုတ်ဆိုးသွားသလားတော့မသိပါသို့တော့မတက်နိုင်တော့ပြီကိုကောက်ကွက်ကိုကြည်ကျင်စိတ်ကပြင်းထန်လာသည်ကွင်းဘက်ကလူရှင်းနေသည်အလံရောင်စုံများကလေပြည်ထဲမှတဖြက်ဖြက်လွင့်နေသည်အပင်90လျင်အလံများတစ်ခုကိုစိုက်ပြထားသည်အလံရောင်စုံများအလွန်လာပြီးကြည်နူးဝဲကောင်းတော့လဲရင်ထဲမှမကြည်နူးနိုင်ရင်မွေးဤငန်းထိပ်တွင်ဆရာကရက်ကြည့်နေသည်မိမိကိုမြင်တော့အခါဆရာကပြုံး၍ခေါင်းကြီးပြလိုက်ပြီးမိမိစိုက်ထားသောစဘာမင်းများကိုညွန်ပြလိုက်သည်ဟုတ်ပါရဲ့အတန်းလဲမညီဘူးတချို့ပင်တွေကရိုင်းလို့ပဲအရေအတွက်ပဲရှိသလိုဖြစ်သွားပြီးနော်တင်မိတ်ငန်းခွက်ကိုကြည့်ပါဦးနော်တင်မိတ်ငန်းခွက်ကမိမိငန်းခွက်နဲ့ကွာလာသည်အပင်များကစီရီ၍ညညာနေသည်ဘေးကကြည့်ကြည့်ရှေးကကြည့်ကြည့်ညညာလှပသည်အမငန်းခွက်ကနော်တင်မိတ်ငန်းခွက်ထက်လှသည်ကျိုးတန်းနဲ့စိုက်ထားသလိုပင်ညညာလွန်လာသည်ဒါပေမဲ့အမမကြီးကမာနီတို့လင်းမြန်မှုမှာအမှတ်နေသွားတယ်ရင်မွေးကကောက်ကွက်မညီတာအမှတ်မရဘူးပေါ့လင်းမြန်ခြင်းမှာတော့အမှတ်ပြေးရပါတယ်တော်ပါတော့ဆရာရဲ့နောက်နေ့တွေမှာရင်မွေးရအောင်လုပ်ပါမယ်ဒီနေ့တော့နေအောင်ပေါ့ဆရာကသဘောကျစွာပြုံးလိုက်၍ရှက်ရန်ရန်ပြီးဆရာအားမျက်ဆောင်ဖိုးလိုက်မိသည်အမြင်ဆိုင်နေတဲ့ကောက်ဆိုင်တမတွေကိုဘယ်မိမလဲရင်မွေးရဲ့ကိုလိုင်းကိုသွားပါကွာစာရီနောက်ကျနေပါအောင်မယ်ရည်ရွယ်ချက်မရှိပဲထပြန်လာသည်ဆရာကမိမိအနာမလိုက်ပါလာရင်အစတည်းကဆရာကိုအတိပေးရောပေါ့အမတော်မကလည်းဝါရင့်နေတာပဲသူနဲ့အတူတူကြည့်ရင်ရတာပေါ့ရင်မွေးကလက်တွက်တာပဲအိုးဆရာတို့ပဲចောင်းစာပြတ်တလေးပါလေးနဲ့ပြောနေတာပဲရင်မွေးကမနဲ့ဖက်မှာအကြီးတို့နဲ့အတူတူအပြော်ကောက်ဆိုင်လိုက်ရင်ကငါးဘအိမ်မှာလူမရှိလို့ဝင်ပြိုင်ပြစ်တာပေါ့စင်စီပေးလိုက်မိသည်ဆရာကလူကြီးတစ်ဖွဲ့ပြုံး၍ခေါင်းညှစ်လိုက်ပြီးအေးပါစာရီမေးလို့မရရင်တော့လားထိတ်ကိုနာနာလေးခေါင်းမယ်အပါကစာမရရင်ရိုက်တယ်လေရိုက်မှာပဲဆရာကရင်မွေးကိုတကယ်ရိုက်မှာလားမျက်လုံးအပိုင်းသားလေးနဲ့လှမ်းမေးလိုက်တော့ရင်မွေးကြောင့်ဆရာကပင်သက်လေးရှိုက်ကလက်နဲ့တောင်မရွယ်ပါဘူးခလေးရဲ့မင်းကစူဖို့မလိုအောင်လိမ်မာပြီးသားပဲဆရာစကားနားထောင်နေမင်းခလေးပဲကွယ်ရင်ထဲတွင်လှိုက်ဖို့သွားသည်လေပြည်တစ်ချက်အဝေးတွင်မိုးဆက်ပွင့်ကလေးများကြွေကြလာသည်ဟင်ထီးလဲမပါဘူးမဟုတ်လားမိုးတွေရလာပြီမပါတော့ကောင်းတာပေါ့မိုးရွာတယ်ရေချိုးရတာပေါ့အဲ့ဒါမှအေးအေးမိပြီးဖျားနေဦးမယ်ကွယ်အိုးကောက်ဆိုင်တမပဲဖျားပါအောင်ရှင်ဟေးဒီကလေးမလေးတော့လေဆရာကချုံမလို့ဖြစ်သွားတော့ရင်မွေးလက်မောင်ကိုဖမ်းကင်လိုက်ရင်ကကြည်နူးစွာပြုံးလိုက်သည်ဒီကောက်ဆိုင်တမလေးကလက်ခွင်းပေါ်မှာလဲလက်မလျှောက်တတ်ဘူးလက်တော့တခွင်းနဲ့မိမိတို့ဤရည်တန်လေးများပြန့်လွင့်သွားလေသည်လက်ခွင်းထဲတွင်စိမ့်လွင့်နေသောစဘာပင်လေးများကဂရီပါစိမ့်ကဲ့သို့တဤဤလှုပ်ရှားနေသည်လေယူရာရိမ့်ရွက်နေလေသည်မူဖွဲဖွဲလေးတော်ရွာနေ၏အမမဲအိမ်မှာတော့ခလေးကငိုလို့သူကတော့ဒီမှာအတွဲခုန်နေတယ်ပေါ့လေရုတ်တရက်ကောက်ဆိုင်သမားတအုပ်နဲ့ရင်ဆိုင်တွေ့တော့အခါအသက်30ခန့်ကောက်ဆိုင်သမားကြီးကနော်ရင်မွေးတို့ရှေ့ခါထောက်၍လာရန်တွေ့လေသည်ရုတ်တရက်ဘာပြောရမှန်းမသိအောင်ထူပူသွားသည်ဟဲ့အဲ့ဒါနောက်မီးလင်းတာခေါ်တယ်ဟဲ့မဟုတ်ဘူးဟဲ့ရှေ့တက်တဲ့အတွဲတော့ရှေ့မီလင်းတာဝါဟာဟာတယောက်တစ်ပေါက်ဝိုင်းစားနေသောကြောင့်ထောင်ငနေသောတာထွက်တာပြီးဝိုင်းစားနေသူများကိုစူးစူးဆက်ဆိုင်ကြည့်ရင်ကရှေ့တို့တို့ကပြန်ပြောမိအပြုလာလာရင်မွေးတွားစုကွယ်ဆရာကမိမိလက်မောင်းကိုအတင်းဆွဲပြီးခေါ်လာခဲ့သည်ပါသွားပြီကျမညီမလေးကိုအေးစိန်ယောက်ျားခိုးသွားပြီတော့လောက်ကြပါအောင်ဟဲ့ကောင်မညီလင်ကြီးနိုင်အောင်ထိမ့်ပါလား
ဩဒံရည်တံများကနောက်တွင်ကျန်ခဲ့သည်။ဒူးများခွင်းရလာခြင်းသည့်အထိပင်စိတ်ရှုပ်ခဲ့မိသည်။ဆရာကိုမကြည့်ရတော့။ကောက်ဆိုင်ချိန်ဆိုဒီအတိုင်းပဲရင်မွေးရဲ့တခါတလေယောက်ျားလေးတယောက်တည်းတွားရင်ဂလိဝိုင်းထိုးကြတာ။ဆရာကြတော့ကျောင်းဆရာမှန်သိလို့ကိုထီးလိုက်ရမစရဲပဲပါဇက်နဲ့ပဲလှမ်းစားကြတာ။လူကြီးတွေတောင်ချမ်းသာပေးတာမဟုတ်ဘူး။ရင်မွေးကလည်းကောက်ဆိုင်လိုက်နေပြီးဒါလေးတောင်မသိဘူးလား။အကြီးနဲ့အမကသူများတွေကိုမစားတတ်ဘူးမိန်းကလေးချင်းကိုချင်းစာမှာပေါ့ဒီလိုကြီးတော့မကောင်းပါဘူးရင်မွေးမျက်နှာရှက်သွေးဖျားပါသည်ဆရာကခါဟဟလေးရည်လိုက်ရင်ဒီအချိန်ကကောက်ဆိုင်သမားတွေရဲ့အပျော်ဆုံးအချိန်ပေါ်ကလေးရဲ့သူတို့အတွက်လေတော့မှပဲကြီးလာပြီးလေတော့မှပဲပျော်မွေးအဆုံးသတ်ကြတာပဲနော်ဆရာလေးရင်မွေးကိုလေသူမှမဖြစ်စေချင်ဘူးလေတော့ကိုတစ္ဆာမဲတဲ့စကားပြောတာမဟုတ်ပါဘူးကွယ်ဆရာဝန်မကြီးဖြစ်စေခြင်းနဲ့ဆရာဝန်မကြီးအဖြစ်နဲ့လေတော့ကိုပြန်လာစေခြင်းနဲ့ရင်မွေးပြန်လာမယ်မဟုတ်လားဟင်ဆရာကလည်းရင်မွေးကဆရာဝန်ဖြစ်ဖို့မပြောနဲ့ဆယ်တန်းတောင်းမဖြစ်ရသေးတာရှက်ပြုံးနဲ့ညင်လိုက်ဒီကိုဆရာကခေါင်းကိုခံရရင်ကဆရာလှုပ်တဲ့ရှင်းနေဒီပါရှိနေပြီပဲရင်မွေးရဲ့ဆရာသိတာပေါ့စစောကတောင်စပြရင်ကဆရာမှန်းခဲ့ဘူးတဲ့ရင်မွေးကစောထက်ကြိုးစားတာပဲဖြစ်ရမှာပေါ့သူ့ကိုလည်းဆရာတိမ်သွင်းထားတယ်ကြေးရွာမှာဆေးမရောက်လို့ဦးကြီးတွေဒုက္ခရောက်ရတာသူ့အမြင်ပဲလေဟောဟိုပြောရင်ဆိုရင်စောစောထင်ပါရဲ့အဝေးမှာအပြေးတမိုင်းလာတော့ဆရာသားစောစောကိုလှမ်းမြင်လိုက်သည်အသားဖြူဖြူတွေ့လျက်လျက်နဲ့ဖြစ်သည်ဆရာထက်ခုနှစ်နှစ်ငယ်တယ်ရင်မွေးထက်နှစ်နှစ်လောက်ကြီးလိမ့်မယ်ထင်တယ်သူ့ကိုကောက်ဆိုင်သမားတွေနောက်လို့ထွက်ပြေးလာရပြီထင်ပါရဲ့ဆရာကအလဲတမ်းများလာစားလေးနဲ့ဆေးကျောင်းသားတယောက်အတွက်အတော်ရုန်းကန်ပေးနေရသည်ဆရာကိုယ်တိုင်ကအဝတ်အစားကိုဖြစ်တယ်လို့သုံးလေးတယ်ဝတ်ပြီးသူ့ငွေစားသားစောစောကိုမှမညှို့ညင်အောင်ထားရှာသည်စောစောအနားတို့ရောက်တော့အခါတရက်လေးများပေါ်အောင်ရင်ကလေးလေးရကောက်ဆိုင်သမားတွေစားလို့မင်းအဲကိုထွက်ပြေးလာရတာဗျအပြက်ကျွတ်တာပဲစကားပြောရင်ရင်မွေးကိုလှမ်းကြည့်လိုက်သည်ရင်မွေးကလည်းသူ့ကိုပြန်ကြည့်ရင်ပြုံးလိုက်၏။"ဩ၊နော်ရင်မွေးပါပါလာတာကို"စောစောကိုဖြူးဘူးတာမှတွားချုပ်ပြီးအပြန်နော်ရင်မွေး၏ကညွတ်ကွင်းအိမ်တွင်ဝင်လာပြီးမိတ်ဆက်ပေးသောကြောင့်စောစောနှင့်သိပီးသားဖြစ်သည်။စောစောသည်တက္ကသိုလ်ကျောင်းသားဖြစ်ပြီးတွက်လက်ပေါ်ပါပြီးအပြောရဲအကြည့်ရဲမှုဆက်ဆက်ကျဲရင်မွေးပင်မျက်နှာလွှဲနေရသည်။နော်ရင်မွေးကဘယ်လဲရွာပြန်မလို့လားဟုတ်တယ်အပနဲ့အမမတွေ့ရတာကြာလို့ပြန်မလို့လေစောစောမျက်ဝန်းသည်နှစ်သက်မှုအရေးအယောင်ဖြင့်တလဲလဲတောက်ပနေ၏ရင်မွေးမကြည့်ရပေရင်မွေးဘဝတက်တက်သာတွင်ဆရာအကြီးမှလည်း၍ဘသူအကြီးမြရင်မခုံခဲ့ဘူးပေဆရာတဲ့ချောသောငယ်သောစောစောကိုတွေ့ရတော့လဲရင်မွေးရင်မခုံချောင်းကိုရင်မွေးပါသားရင်မွေးတည်၍အံ့ဩမိသည်အသားညူညူအယံမြင့်မြင့်မျက်မှန်တဝင်းဝင်းနဲ့ဆရာကိုသာရင်မွေးချစ်မိသည်ဆရာရုပ်သည်ခန့်ညာမှုရှိပြီးအလားမရှိပြီသို့သောရင်မွေးရင်ခုန်ရပါသည်လေးစားမြင့်လို့ရပါသည်ဇောဘယ်တော့မလို့လဲဘယ်မှမတော်ပါဘူးလေးလေးကိုလိုက်ရှာတာဇောနိုးလာတော့လေးလေးကမှမရှိတော့တာပဲခက်ချွဲလေးပြောလိုက်သည်ကိုဆရာကသဘောကျစွာပြုံးလိုက်တော့လဲရင်မွေးကနှကန်းကိုမတိမတာမဲပြစ်လိုက်သည်ဒီနေ့ကောက်ဆိုင်ပြိုင်ပွဲရှိတယ်လေနော်ရင်မွေးတို့ညီမလည်းဝင်ပြိုင်ကြတယ်ဟာဒီလိုမှန်းသိရင်လိုက်လာပါတယ်နော်ရင်မွေးနိုင်သလားယင်လူ30မှာအစင်း6နဲ့နှစ်သိန်းစုရတယ်လေစုမီဦးပဲထွက်လာတာကြည့်ဆရာကရင်မွေးကိုစားအဖြေပေးရင်းကနှကန်းလေးမတိမတာချွန်နေတော့ရင်မွေးကိုငဲကြည့်လိုက်မိသည်အာတော်တာပေါ့ရင်မွေးကလည်းရှင်ပြိုင်မှုလားအဓိကပဲမဟုတ်လားစူးယူရောပေါ့ဗျာဆရာကိုအလင်မာထားပြီးစစောအကြည့်များကမိမိထံရေဝဲနေသည်ကိုတတိထားလိုက်မိသည်ဆရာကတော့သူ့တူသားစစောအပေါ်တွင်ကျင်နာမျက်နှာသောအကြည့်နှင့်ကြည့်နေ၏ဆရာသည်တပည့်များအပေါ်တွင်စေတနာထားပြီးယူရကျင်နာတတ်ကဲ့သို့စစောအပေါ်တွင်လည်းထိုကဲ့သို့ယူရကျင်နာပြီးလိမ့်မည်ကျင်နာမှုမျက်ဝန်းကိုပိုင်ဆိုင်သောဆရာသည်ရင်မွေးမျက်ဝန်း၌အစဉ်အမြဲလှပနေ၏ရင်မွေးစွမလို့ခြင်းမူ
ဘာမှမလိုချင်ဘူးအပျော်ဝင်ဆိုင်တာပါစူးမြူမိတာကဆရာနဲ့စကားပြောရင်းထွက်လာတာပေါ့စူးယူရမှန်တော့မသိတော့ဘူးတမင်ရွေ့ရွေ့ပြောလိုက်ဒီကိုစောစောကတဟာဟာအော်ရင်နေရည်စရာမဟုတ်ဒီကိုရည်နေ၍မျက်ဆောင်ထူမိသည်ရွှွင့်ရည်တဲ့များအပျော်ဆင်းရတယ်လို့ဗျာအခုလမ်းလျှော်နေတာတော့ရှောက်ရတာတိတ်ခတ်တာပဲဗျာဒါတောင်ပနာမပဲရှိသေးတာမိုးဆက်သွားရင်ပူဆိုးမယ်ဒီရွှွင့်ကိုတော့မြို့ကြီးသားမြို့ကြီးသူတွေကတိမ်မလောက်ကြောက်ကြတာကြီးပဲကျမတို့တော်လူတွေတော့ရွှွင့်နေပဲယုံပြီးလောက်ကန်စားနေရတော့ကြောက်ဖို့နေနေတတ်တာရွှွင့်မချင်ရင်မဖြစ်တော့လောက်စိုးရိမ်နေကြရတာရွှွင့်ရှိမှစဘာဆိုင်လို့ရတာကိုဟောတခါကောက်ဆိုင်ရတာနဲ့ရင်မွေးတော့သဘောတွေပေါက်လာပြီဆရာကဝင်နောက်လိုက်တဲ့ဖြင့်စောစောကတဟာဟာအော်ရင်နေပြန်သည်နော်ရင်မွေးကစကားပြောတိတ်ကောင်းတာပဲပြီးတော့ပြောရဲဆိုရဲတယ်သူတို့မြို့ကြီးသားတွေကလူကိုမြောက်ပြစ်ပြီးဝင်ရောတတ်ပါလားလို့စိတ်ထဲမှာတွေးထင်မိပြီးအလိုလိုပြောလိုက်မိသည်ကလေးတို့စကားတပြောပြောနဲ့ပြန်နေကြကွယ်လေလေကိစ္စလေးတွေရှိသေးလို့တပြေလဟာကိုဝင်လိုက်အောင်မယ်ရုတ်တရက်တအံ့တော်နဲ့ဆရာအားလှမ်းကြည့်လိုက်သည်ဆရာကမိမိအကြည့်ကိုလွှဲဖက်ရင်ကကြည်လင်စားပြစ်လာတော့မိုးကောင်းငင်ကိုမော့ကြည့်ရင်ရွာမလို့နဲ့မိုးကတိတ်သွားပြန်ပြီရင်မွေးကငမြင့်ချင်းမှာခဏဝင်လာအောင်နော်ဆရာလိုက်လာခဲ့မယ်ဆရာလာမှနန္ဒမိတ်ကိုပို့ပေးမယ်ရင်မွေးကိုဘယ်သူမှပို့ဖို့မလိုပါဘူးဆရာရဲ့ရင်မွေးပါလားရောက်အောင်သွားတတ်ပါတယ်ဆရာတူမြို့ကြီးသားကတောသူရင်မွေးကိုလိုက်ပို့တာရည်စရာကောင်းနေတာပေါ့ဆရာပါတာသွားစရာရှိတာသွားရင်မွေးနဲ့ဝင်လေးမနေနဲ့ရင်မွေးပါတာတယောက်တည်းသွားမယ်ပြောပြောဆိုဆိုနဲ့သူတို့နှစ်ဦးရှိမှအခြားကနေလှည့်ထွက်လာပြီးအပြေးတစ်ပိုင်းထွက်လာခဲ့မိသည်ရင်ထဲ၌ဝန်းနေချင်းတို့စုပြုံကအန်ကိုတင်းတင်းကျိတ်ရင်ကမျက်ရည်များဟိုစီး၍ကျလာလေသည်မိမိပြောလိုက်သည့်စကားကိုပြန်မစင်းစားခြင်းရင်မွေးနေအောင်လေဆရာမတော်တော့ပါဘူးစောင့်အောင်လေဆရာခေါ်နံတဲ့တဲ့ကိုမကြောက်ဟန်ပြု၍လှည့်မကြည့်ပဲရှိမှပြေးထွက်လာခဲ့မိသည်နောက်မှခြေတန်ကြရတော့အခါမိမိခြေလန်းတို့ပို၍မြန်လာသည်ပြင်းရင်ကမောဟိုက်လာသည်လမ်းကလည်းချော်လာ၏ထို့ကြောင့်ခြေလန်းအရှိန်လျှော့ရတော့၏ရင်မွေးမောနေပါမယ်ကလေးရဲ့မပြေးပါနဲ့တော့နော်ဆရာတောင်းမှန်ပါလေနောက်မှနေမိမိလက်ကိုဆွဲလိုက်ခြင်းခံရတော့အခါတုံငနဲ့ရက်သွား၏ဆရာကမောဟိုက်တန်နဲ့မိမိအားတောင်းမနေသည်ကိုကြည်ရင်ပို၍ဝန်းနေလာတော့ကြောင့်လမ်းမေးတွင်ထိုင်ချကာအာပတယငိုဆိုင်မိ၏ရင်မွေးဆရာကစိုးနှင်စွာခေါ်ရင်းကအနားမှာထိုင်ချလိုက်သည်ငိုပါနဲ့ကလေးရဲ့ဆရာတောင်းမှန်ပါတယ်ဆရာကဆရာတူနဲ့ရင်မွေးတို့ရင်းရင်းနီးနီးနေစေချင်လို့ပါစစောကအကြောင်းအကြောင်းနဲ့ပြောရင်ရင်မွေးအားကျသွားအောင်လို့ပါမလို့ချင်ဘူးဆရာရင်မွေးကိုလိုက်မပို့ချင်နေဘရောမလက်ပြောင်းလက်လွယ်မထဲနဲ့ဒီလမ်းကိုရင်မွေးမသွားတတ်တာမဟုတ်ဘူးဆရာလိုက်မပို့ချင်ရင်လည်းရင်မွေးတယောက်တည်းသွားမယ်ဆရာကရင်မွေးကိုလိုက်ပို့ဖို့တိတ်ဝင်လေးနေရင်အဆကလေးကပြောပါလားမျက်ရည်များကျလာသည်ကိုဆရာကလက်ကင်ဘွားနဲ့တုတ်ပြင်းကမငိုပါနဲ့ကလေးရဲ့ဆရာကအမှုမဲ့အမတ်မဲ့နဲ့ပြောမိတာပါရင်မွေးကိုလိုက်မပို့ချင်လို့မဟုတ်ပါဘူးရင်မွေးသွားတတ်မှလည်းသိပါတယ်ဆရာပါလားလိုက်ပို့ခြင်းလို့ပို့တာပါဆရာချော့နေစဉ်စောစောဒီမိမိတို့နှစ်ယောက်ကိုဖြတ်ကျော်သွားရင်ကနှစ်ယောက်ထဲနေခြင်းနဲ့တချင်းသေးသွားလေးကိုလေချုံကထွက်ခွာသွားလေသည်နော်ရင်မွေးဆရာကရင်မွေးဤပါနှစ်ဖက်ကိုလက်မဝါနှစ်ဖက်နဲ့ညှက်ရင်ကစူးစူးကြည့်ကခေါ်လိုက်သည်ငိုဆိုင်နေရာမှာရုတ်တရက်ရက်သွားပြီးဆရာကိုကြည်လိုက်မိသည်ရင်မွေးရဲ့မင်းကိုကလေးဆိုပြီးဆရာအထင်သေးတာမဟုတ်ပါဘူးကွယ်ကြမ်းတက်လာတဲ့ဆရာဘွားထဲမှာပန်ကလေးနှွမ်းသွားမှဆိုတယ်မင်းတိတ်ခန့်စားနေရသလားကလေးရဲ့ငိုနေတော့နော်ဆရာတိတ်မားသွားတယ်ဆရာကိုတော့အပြစ်ပေးပါကွယ်မင်းမငိုနေတော့နော်ပြန်မလာပါနဲ့ကွယ်ဆရာတို့တို့ချော့နေကမှဥကားကိုငုံလိုက်ရင်မျက်ရည်များစီးကျလာပြန်သည်ဆရာကရင်မွေးပြန်တိုင်းလိုက်ပို့မယ်လိုက်ကြုံမယ်ပြောပြီးဒီလိုခွဲလွတ်တော့ဝမ်းနေတာပေါ့ဆရာရင်မွေးကိုလိုက်မပို့ချင်တော့ဘူးပေါ့
Now, this is coming to Jovan and clear. Okay, moon or no? Siaga, nay, the wind is in. Yellow hole, so make taladi. Make liga sire epimu, shammy di. Sia e, jena, you are mumyadi. Mimi na lona jangwa nedo, the hole no, jis in la libby. Mimi na lona di, jay bien, na shine la digo, sia di baliza.